ਤਾਂ ਲੈ ਬਲਾ ਲੈ ਨਹੀਂ ਆ ਕੁਆ ਰੇ ਹਾਂਜੀ ਕੁਆ ਰੇ ਸਾਰੇ ਆ ਚੋ ਰੱਖ ਬਿਲਕੁਲ ਕਰ ਦੋ ਹਾਲੇ ਸੱਤ ਵੇ ਆਪਿਓ ਤਵੇ ਪਿਓ ਨੀ ਹੈ ਇਹ ਨਾ ਮਾਉਂ ਇਹ ਨਾ ਮਾਜੀ ਲਾ ਜੇਜ਼ੂ ਦਾ ਨੀ ਜੇਜ਼ੂ ਆ ਇਹ ਦੇ ਮਾ ਇਹ ਦੇ ਮਾ ਪਾ ਜੀ ਲੈ ਜੀ ਨੀ ਲੈ ਜੀ ਨੀ ਲੈ ਪਾ ਲੈ ਪਾ ਲੈ ਮਾ ਇਹ ਲੈ ਵਾਲੀ ਕਲਾ ਯਾਰ ਹਲੇ ਬਲਾ ਲੈ ਆਹ ਜੀ ਟਿਕੇ ਮਸੀਹ ਲਾ ကွာကြည့်မနေတော့ကွာအမ်စင်35ကြည့်ပြောင်းပြန်ပေးတာတဲ့အကြောင်းမကြည့်ပဲနဲ့ပေးတာ35ကဘယ်ဖေးသေးရောင်းပါလားအဲ့ဒါလို့ဒေရလာပြကို35ဆိတ်လိုက်ဟိုပန်းရှင်ဆိတ်တဲ့ကြောင်အောင်လို့35ညီမ35စီ ဒီစေညီဝင်မလို့တက်ပေးရအောင်ငါကြီးအေးကောင်းကောင်းကြိုးစားငါကြီးတိလားမရဘူးဆိုတဲ့စိတ်နဲ့မကြိုးစားနဲ့ရားနိုင်တယ်ဆိုတဲ့စိတ်နဲ့ကြိုးစားတိလားရရအောင်ကမဖြစ်နိုင်ဆိုတာပါဆိုမရှိဘူးမဖြစ်နိုင်ဆိုတာမရှိဘူးเนาะငါကြီးလိုင်းရောအားဖြစ်အချွေတာတော့အကုန်လုံးဖြစ်နိုင်တယ်เนาะဆွဲချက်ကိုဆွဲချက်မှတေးကြတော့ပြောပါဆယ်လေးပလားလေဟာခေါ်လိုက်လားငါးဆရာတို့နင်းနီးပြောပါကွယ်နင်းနီးပြောပါတေး
他那个背贴接水吧，他那接水吧，他那接水吧，他那不要你了。他那不到来回。你要啥的？你那边吧，贵。对呀，对呀。我们干嘛的？白肉，没买到，看哪里，看哪里，哪里比？对呀，谁白？你你小小小生日，生日是十块。东东东姑，生日生日生日给十块了，那十姑，东生日，东生东，东生东，东生东是吧？这个谁买卖价的？都是都是都不是不老讲ကျွန်တော်အပွင့်ရေးလေးတွေ့ရလို့ပါတော့အပွင့်ရေးတွေ့တယ်ဈေးတွေ့တယ်ပေါ့ကျွန်တော်တို့ကအထည်ဈေးတွေ့တယ်အပွင့်ရေးတပွင့်ကိုအပွင့်လို့ဘယ်လောက်လဲပေါ့အဲ့ဒီလိုတွေ့ပြီးတော့ဈေးပေးရတာပါဝင်မလွယ်ပါဘူးနော်၆အနေထားလေးတွေအရေးတွေးပေါ်မှာမူတည်ပြီးတော့ဈေးလေးတွေကိုကျွန်တော်တို့ပေးကြည့်ရပါမယ်နော် Hello 20 ဘွာလာဘလာမဖြစ်မလဲဘလာမဖြစ်မတော့โอ้มาเลยเสร็จตัดลงยาเลย90ยาတော့ဝေးတယ်မဖြစ်ဘူး50โอเคโอเคเจซู50ပေါ့ဆယ်ထောက်ရတော့เนาะထောက်ရမှာကกว่าပါလေခလေးဘယ်လောက်မှဖြစ်မှာလဲ90လောက်မှာဆိုတော့ဖြုတ်လိုက်ပါနော်90လောက်မှာတယ်ပေးတာ20 25လောက်ထိကြိုက်တယ်ဗောနော်90လောက်မှာဆိုတော့เนาะနှစ်ပုံလောက်กว่าနေတယ်ဗျာခါလေးပြုတ်ရလဲတပြုတ်ရလဲဗျာဘယ်လောက်လဲကို300တပွင့်ရအဲ့ထဲမှာရှိရလားလားဟုတ်တယ်ဝင်ရှိရကိုဟုတ်ရဟုတ်ပြီဟုတ်ပါလားဗျာဟိုင်းရယ်ဝင်ပါလားဗျာဘယ်တော့မှာလဲ10တောင်းတင်းတင်းနေတော့ဒီမှာ6ခု70နှစ်ခုကဘယ်ရောက်သွားတော့ဒီလေဒီခုပဲဗျာဟုတ်လားဟိုတနေ့ကျွန်တော်ကြည့်ပြီးသား12ခုဟုတ်ကဲ့ဟုတ်ကဲ့ဒါကြည့်ပြီးသားလေးဗျကျေးဇူးပါလှလာလေးနှစ်ခုမပါတော့
接着打理这个打理不了嘞都在表里为了你们那里要打理两边边对吧嘞啊对没你离的话看他看他下不来再来呢打理不了嘞好了走我过来我别逼他了那谁不了嘞那谁逼他呢你来消息你来消息是七十十七十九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 十我没有问你啊叫别人来叫谁啊谁他妈谁不补了我飘回来所以谁补了没来啊你呢哎那谁不相信你吗他就我就能困难的困难的要讲呢他不要来不要他给我不要来过去他那就了你不要来不要来哎呀哥哥家的哎呀哥哥哥哥你你小心这是胜利胜利胜利失控他记不到鬼啊真的谁来背不到哎你你小心这是胜利胜利失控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 没个了吧没个了吧好了吗匹马来鬼啊你哪呀你呢好的好你啊我的就是不能让时间来的哦那就帮小雅陪他了小雅的没有变小雅没有了 OK 接住吧这到雷亚的啥背景呢那就雷亚的啥背景呢那就等雷亚的再大一点他不留下来吧好了嘞啊十点十里十里十里那是十那是十多都是地都是啊那是要不了那是要哥哥好了吗别买了不要那是要不吗那是哥哥家哦不要漂亮了哦那是要摘的我这样单要没呢这是得漂亮的这样那是要摘的我该摘的我呢OK 接住吧好给吧鬼好给一道来吧我们一道来吧我都在你妈叫不平平的我们那里吃票不平那不要按照没有没没事那么没必要妈也接触也不理解吧那我觉得没事那么我杀片没办法没办法啊把你干了又来一道来吧把你帮了你的那地不闹嘞就是围着啊围那等要接着那那边没地了那边地谁刚刚背他的接住啊丁啊把啊来了不得那丁啊来不了了
他必须了。他必须了，没跑，尿跑啊你，尿来反正转了。好了，来那块吧。对。啊，我那打来干嘛？那等一下。那等一下，不留了。他来不了了，别乌地吧。你那边？啊，等一下。啊，等一下。他等一会。他等一会没美女吗？听阿丽啊，不老嘞。啊啊。叫，阿妈背下来，阿妈下背下来。背下来。看你了，看你就懂了，好比嘛。你不看阿妈的，你妈的不记别人呐？看你不老嘞嘛？这谁要对麦？没酒呢？没酒呢？别接了嘛？那对。水机没不？那没压到没有水机没不？哎，对了。水利部吧的，水利部吧的，那水利结构。得有别别买的地步的，好不？打不转，打你完事了。好，再过来过你嘛，哎，好。打你不拉了你嘛嘞？啥子表的？这谁要？这谁要？俺带你嘛嘞？老老几嘛 ？OK。老老几嘛？咱们收不？哦，没几买表了。哎，我阿弟都是开叫南门来的，你嘛 ？Sorry， sorry。打你不拉嘞？啊，来不了嘞！东子，哪等要？啊，哪等你不来？东子，谁买的？他叫东子。啊，来不了嘞！来手里啊，留下来边。宝贝。学的没嘞，不留下来边。来呀，你来，那学的没嘞？你谁给你有吗？来来来，对呀来，那哪来鬼？你那边吧鬼？这边地方给你留，那都嘛楼啊，边嘛抽查的边，不不也边有抽查的不呢？楼啊，平时给你呢。来呀，你尿的不？这得多少的？来呀，烟买的。你的交大爷阿伯嘛，目的地嘛，交大伯嘛，巴拉的，的那些班，那些班考呗，那些班的有多啊？有没有抽查的不？哎，白龙去不来，我搬不来，搬不来，我现在过门的搬了，现搬不来不呢？对了，他这要贵，这谁要对吗？这谁要？这谁要贵？刚刚不来，东对。不不，谁来不来？谁买了？他这东对谁买你吗？我地方里不老来边，俺等要，俺等要，俺等要，对对，拜拜。谁买了？他俩谁买你吗？你屋里娃来不娃来？他老来。那等要。啊，叫俺们的，俺们去那边，给我动物店的，他谁要动的，哪得要，他得，你叫俺叫，那得要，哪边对吧？谁谁哪，对吧？也想过来领回呀，别见不啦？吃到，这边那到底吃到，麻烦了你们，他得吃到。我叫个脾气了，叫个谁来几米路皮多路吧？那，啊，过来的不对话嘞？你来不来了？你来。那等要，那等要，刚刚背没？那等要，那等要，刚刚背没？这对，对面路是当铺不呢？这对，这个俺这等说俺等要个背照顾，这等背路呀，俺等要口碑，这等背路呀，但那等要个这等背呀，俺就去了，谁嘛啦？啊？
စီးမယ်နော်ခလေးတတိယစီးမယ်ဟောလက်ပတ်ကြည့်မယ်နော်ဥကျော်သူရဟုတ်ကဲ့ပါဥကျော်သူရကြီးမင်္ဂလာပါကိုမအောင်အပွင့်မင်္ဂလာပါဟုတ်ပါဘူးကိုမအောင်မင်္ဂလာပါအပွင့်ကြည့်ပေးပါမယ်ကွေခလေးဘယ်လောက်လဲ15တိကျ15တိကျ5တိအောင်ညီမငါတိတ်အောင်ငါတိတ်အောင်ငါတိတ်အောင်အေးကြည့်ရမလားမလေးရှားပို့ပါလေဗျတော်တကဘာလုံးပို့ပါလေနော်ငါတိတ်အောင်တတိယဝက်ဘယ်လောက်မှဖြစ်မလဲပါတယ်ဘုန်းကြီးတကောင်းတစ်တိတ်တော့မမီဘူးနှစ်ကောင်းတစ်တိတ်မီတယ်ဒါလေးနှစ်ကောင်းနှစ်တိတ်ကျောက်ပူနေတော့ဈေးဝယ်ရမ်းပူလာပြီမရတော့အရင်လိုမျိုးမရတော့ဒါလေးကြည့်မယ်နော်ဒါလေးအကုန်လုံးကြည့်ပေးမယ်နော်ဒါရဘူးတို့ရည်လဲဘူးရည်လဲအရှင်မရှိကျောပြာတော့မင်းကားရည်မင်းကားတရားကမင်းကားပဲသွားလဲအကျဆုတ်ပြီးရတော့လောက်ကဘူးတနေ့ဝင်လာပစ္စည်းမရှိရင်အကုန်သိမ်းမလိုက်ပါနော်တောက်ပါတယ်ဒါလေးဘယ်လောက်လဲဗျအဲ15လောက်ငါးတိတ်အောင်ညီမရေကျောက်တာပိတ်တယ်ကျောက်တာပိတ်တယ်ပန်းလေးပါလို့ပါလေညီမလေးဘာရှိသေးလားတခက်ရှိသေးလားတခက်ရှိရဘုရားကြောင့်ထိုးတာမတိတူလို့ဖြစ်ဟုတ်လို့ဟိုကဖွက်လိုက်ပြီးတော့လည်းရင်းရည်လေးနေတာဟာဟိုကလက်စားတော့ပေးပြီးတော့ပစ္စည်းကလေးရင်တင်တာလားဟုတ်ပြီအနည်းကဟိုတနည်းကလေးရင်တင်တယ်တဲ့မလေးရှားကပို့လိုက်ပြီးတော့ကိုကျွန်တော်လေးရင်နေတယ်နော်ကျောက်ဆိုင်နဲ့လည်းလေရင်စီးပါရဲ့နော်ကိုရင်ကိုတို့ရဲ့ပစ္စည်းတွေလည်းလေရင်စီးပါရဲ့နော်ချော့တော့လို့မရဘူးမလေးရှားရေးသွားပါရဲ့နော်ရောညီမရောဝမ်းနာတာလေးတော့မလေးရှားလို့ခဏလေးပါကိုတခဲလေးလဲနေလဲနေလို့ပြောတာကိုတို့ရဲ့ခဏလေးတော့ဘယ်တိုင်းဖြစ်နေငါပြောင်းပြောရတော့ပြောကြည့်ပေးရစေ။မရဘူးပေါ့။ရတယ်လေ။အင်္ဂလာပြောင်းပြောလက်ကြီးလေးတော့ထည့်ပေးလိုက်အောင်လေကိုကြီး။လက်ကြီးတော့မရှိဘူးလက်တီးပဲရှိတယ်။ဟုတ်လားလို့ကိုကြီးရတာဒီမှာဘာလို့ပါလဲဒီလိုပါလဲညည်းပါရ။အမြင်ဆုံးတက်ပေးထားတာကျွန်တော်ကအခုရ။တမီးဘုံဒီမင်းလေးပါရတယ်မရ။ပြောပြတာ။တော်တော်ခါရအလှပါပေးပြီ။ဘယ်လိုပါပါအဲတော်တယ်နော်ခါကြီးမအဘူဒီမပါလေဟာရအကုန်ဖြုတ်ပလိုက်ဟုတ်ပြီလေတခြားရရခါလေးဘယ်လောက်လဲဗျခါလေး5တိတ်အောင်5တိတ်အောင်5တိတ်အောင်မနီးဦးညီမရေ5တိတ်မရပါဘူးခါတိတ်အောင်မနီးဦးတတိတ်နှစ်တောင်ဘယ်လောက်ဖြစ်မလဲညီမ23 23 23တတိတ်3တောင်23 23မင်္ဂလာပါတတိတ်3တောင်အဲ့ဒါလေးကိုလည်းနားရအောင်ပြန်ကြည့်လို့ရတယ်။အေးဒီကလေးရှိရှေ့ရလေးကြည့်ရတာဒါလေးပြေးနော်။ဖုန်းနဲ့ကွယ်နေဆိုပြောင်းနေအောင်။ဒီစောင်းလားဘေးရအောင်။အော်ဒီကလေးကိုတတိယတုံးတော့စီးညီမ။ဒါလေးကလောလိုက်လားဘလို့လဲ။ဒါလေးဘယ်လောက်လဲ။ဘယ်ရောက်နေရှိလိုက်ရနှစ်ဆယ်ယောက်ကြိုက်တယ်နှစ်ဆယ်ယောက်ဟာညီနှစ်ဆယ်ယောက်ကောင်းကောင်းပေးမယ်မနေဘူးနော်နေတော့မနေဘူးရှစ်သိန်းချက်သိစီမယ်နော်ချက်သိစီမယ်အဝါရည်လေးဒါလေးဘယ်လောက်လဲညီ300 350ပြောတယ်50ရောက်ညီလေးဒါလေးဆိုဘေးမှာကိုဘယ်ဒါလေးဘယ်လိုလဲဗျဘယ်လောက်လဲကိုဘယ်လောက်လဲ300ရှားရမလားတရားတပတ်လည်းပေးထားကျွန်တော်တရားမနေဘူးပြဆယ်ကြီးပိုင်းတော့ကြိုက်တယ်ကျေးဇူးနော်ဒါလေးရှိတ်သွားတယ်ဒါလေးဘယ်လောက်လဲဒါကောင်းမပြောဘူးကောင်းကုနေမိတိုင်းကနံပါတ်ကိုဘယ်လောက်လဲ60ပဲ30 30ဟုတ်တယ်တော်ပြီဟာကြီးပြန်နောက်ရနောက်ရပြတော့တစ်ဆယ်ယောက်တိမ့်မိုက်နှစ်သိန်းရှစ်သိန်းလမ်းဆော့ကနမယ်ဘလာမစီမလဲညီရနှစ်သိန်းသုံးတော့နှစ်သိန်းသုံးတော့
မရအောင်နော်အမေကဒီအိမ်မှာမရတော့ဖြုတ်ပစ်လိုက်တော့မင်းနဲ့မင်းနဲ့မင်းနဲ့ဆက်ရတော့ဝါးတယ်ဟုတ်ချတယ်နှစ်သိန်းခွဲ93နှစ်သိန်းခွဲစီမနှစ်သိန်းခွဲဒါလေးပလာတယ်ညီဝဲရှိကောင်ကြီးရတာ20ယောက်20ယောက်ငါညီတင်းနေစေအောင်နေစေအောင်အညီနေစေအောင်နေစေအောင်ရင်းလို့ချက်သိမ်းမို့တော့ကောင်းကောင်းပေးမယ်ကောင်းပေးပေးကြရမလားကိုသိမ်းကိုသိမ်းချက်သိမ်းမို့တော့အဲ့ဒါချက်သိမ်းမို့တော့ကိုစကားနဲ့ကိုပေးရတယ်ကွာမင်းတို့ကလည်းကိုသိမ်းကြီးလေစကားပေးတာနော်30စီးမလား30 30တဆယ်စီးဆွဲဆွဲတော့ငါကြီးတို့တဆယ်စီးညီမခါလေးပလာလေဟာတင်းအောင်ခပိုင်ခါလေးအောင်ငါကြီးဟာတယ်ပြောရနှစ်တင်းအောင်ခါလေးပလာလေညီကမျိုးမျိုးရည်ပေါ့နော်ကျွန်တော်အဝါရည်ဆိုတော့စက်သားကောင်းတော့ကျွန်တော်တို့ကမီးထိုးစရာမလိုဘူးဒီလက်ရှိအပေါ်ကမီးနဲ့ကိုကောင်းကောင်းမြင်ရတယ်ပေါ့နော်ငါတိတ်အောင်ငါတိတ်အောင်ကောင်းကောင်းပေးမယ်နှစ်တိတ်နှစ်တိတ်စီးပါငါညီကဟုတ်လားနှစ်တိတ်ပဲနှစ်တိတ်ပဲမရအောင်နော်ခြေစွန်ခါလေးပလာလေဟာတိတ်အောင်ဟာတိတ်အောင်ဟာတိတ်အောင်တသိန်းပဲတသိန်းပဲစီးမယ်ညီမခါလေးကျေးဇူးခါလေးကျေးဇူးညီမခါလေးဘယ်လောက်လဲဟာတိတ်ပဲငါတိတ်အောင်ဟာတိတ်အောင်ဝေးပါတသိန်းနဲ့တော့စတိတ်နှစ်တော့ဟာရရဟာလေးရှိလားညီမရှိရလေဒီမှာရှိရလေခဏလေးကြည့်တော့ဒါလေးလက်စနောက်ခွဲဘလောက်လဲမြို့သားမြို့သမီးဆိုင်ဒါလေးဘလောက်ဟာလဲကိုတို့ဟာလဲကိုလေးဘလောက်လဲနှစ်တိတ်ရောက်မနီယူမနီယူနှစ်တိတ်ရောက်6တောင်း6တောင်း6တောင်းโอเคပါ6တောင်းဒါလေးကတခွင်းကိုကျွန်တော်တို့ကောင်းကောင်းပေးထားတာဂွင်းကြီးကဂွင်းကြီးက4တောင်းဂွင်းလေးကို2တောင်းပေးထားတယ်ဘယ်ကောဗျာဟုတ်တယ်လေကျွန်တော်ဂွင်းကြီးဈေးပို့ပါတယ်ကပ်ပဲလောက်ထားတာဟုတ်ကြအတော့မဟုတ်ကပ်ပဲ6တောင်း6တောင်းခွဲစီးမယ်နော်6တောင်းခွဲကြီးကောင်ဒါလေးဘယ်လောက်လဲကြီးကောင်ရေ150ဟုတ်လား150 6000ဝန်းနမေနီနီပြောပါငါညီ6ပွင့်6 9ပွင့်14ပွင့်ဟဲ့ညဘုန်းနဲ့မကြောက်ပစ္စည်းလုံးဝမရှိဘူးเนาะဒီနေ့တိတ်မှအကြောက်ပစ္စည်းတွေအများကြီးပဲလူတော်တော်ရှင်းသွားပြီเนาะလူတော်တော်ရှင်းသွားပြီဒီမှာလောကနည်းနည်းပဲကျန်တော့တယ်20ဟောက်20ဟောက်20ဟောက်ကောင်းကောင်းပေးမယ်30 10တိတ်10တိတ်10တိတ်ဟာညီတပွင့်ကိုတိတ်နီးနီးကြမယ်နော်မင်းပေးမယ်နော်โอเคโอเค14ပွင့်ဆိုတော့တပွင့်ကိုကျွန်တော်တို့ကတောင်းကြီးပိုင်းကြမယ်ဗျာနော်အရေးသေးလားလို့ပါ6 80သားကောင်းတယ်ဘယ်တက်မလာဝေး10တိတ်ตาลิบละเลยเสียจีบไปเสียเอาจีบเอาเนาะยังไม่จีบไปปัญญามาละ3000มาละจีบเสียเอาเสียเอางั้นนี่ไม่ต้องไปจีบละยังต้องไปจีบละ6ตา6สีละเนาะ6ตา6สีนี่ก็ตัวดุเนี่ยเนเนป้าเลยเปียดุป้าแล้วตัวอ่ะอเทเซนไล่ตา3ดิ้งเว้ย3ดิ้งเว้ยဘလာမဖြစ်မလဲလက်ရမိုက်ပါတယ်လက်ရတွေ့ရလက်ရလေးတွေတည်တက်ပါတယ်ဗောနအပွင့်ပိတ်လေးတွေမိုက်ပါတယ်ဗောနကြောက်လေးကပါတယ်ငါညာမယ်ဒီဘွားဖြုတ်လိုက်ရင်တော့ရောဘာမှမရဘူးโอเคတပွားโอเคโอเคကဲရောင်းလေးလေးရှိရရောင်းပေးအောင်ဗျာနော်တသိန်းခွဲလေးစရောင်းပေးပါမယ်ဒါလေးကငကားကောင်းလေးပါငကားကောင်းလေးပါရှင်းရည်နဲ့ပါနော်ရှင်းအည်ခေါ်တယ်ဗျရှင်းရည်ခေါ်တယ်
ကြောက်လေးကနက်ကားပါနော်ရှုပ်ကြပြန်မိုက်တယ်အဲ့လေးကြိုက်တဲ့ယူမယ်တသိန်း6000ခွဲပထမဦးဆုံးလို့ပေးမယ်နော်ကျွန်တော်ဘူးလေးရောပါမယ်ဗျ6000ပါတပတ်ဖောက်မယ်ကျိုးတက်မယ်ဆိုတော့ရှားချက်ပြန်ပြီးတော့ကောက်ပါတယ်နော်ထောင်ပိုင်းလေးပြန်ကြလက်ပတ်လေးကြည့်မယ်ဗျလက်ပတ်လေးပဲခြံတော့ပါတယ်နော်ကိုထက်ရပါတယ်ကိုထက်ကောင်းပြီးရွှေစံချာဟိုင်းမြုံတော့ဝင်လာ။ဒါလေးက30ရထားတယ်30 30အဲတက်တက်ရရလေးနဲ့တကယ်ပေါ့လက်ကြီးပေါ့ရွှေငါးလေးအဲရေတနာငါးလေးဥမှာအကြောက်တားကြောက်စီကောင်းကောင်းလေးနဲ့ຢာတက်ပံကျွန်တော်နော်ရေရှည်ဆွဲမဲ့အကူတွေအတွက်ကိုဒီကြောက်လေးရောင်းပေးမယ်30 30နဲ့ဝင်ထားတယ်ကြောက်စီကြောက်တားပြောစရာမလိုဘူးကိုရေခဲတားလေးရေခဲတားကိုလက်ရလေးလည်းအရမ်းမိုက်တယ်ကွာရွှေလေးနဲ့ကုတ်ပြီးဝေးလို့ရနော်ရန်လာတယ်ကွသူရဲ့ဟိုနှစ်ဖက်ကိုသူကတတိတီမဟုတ်ဖိုက်တီပေါ့ဖိုက်တီပုံစံမျိုးဖြစ်နေတယ်ချက်စီချက်သားလေးရန်ကောင်းတယ်ခါလေးရောင်းပေးပါမယ်ကွကျွန်တော်ပေလေးလက်တိုင်းပေးမယ်နော်ကွနော်ဟိုဘက်ဒီဘက်ငါဘိုက်ကအကြီးတောက်နေကွငါဘိုက်ကလေးကအတွင်းကဥွေပါမြင်ရတဲ့အတားမျိုးတော့ကွနော်ဒီမှာအတွင်းထဲမှာတွေ့လာကွချက်စီချက်သားလေးရန်မိုက်ပါတယ်နော်လက်ရလေးကချစ်စရာကောင်းတာပါကွကြောက်သားကြောက်စီမိုက်တယ်ကတားလေးကျွန်တော်တို့ရောင်းမယ်ဘူးလေးပါပါမယ်နော်ကြိုက်တဲ့ယူမဲ့ကိုတွေကြိုက်တဲ့ယူမဲ20နဲ့8000ပါဗျ20နဲ့8000လက်ကြီးထားရတော့ဘူးပါဝင်ပါရွှေလေးနဲ့လည်းအပ်လို့ရပါတယ်ကွတော့20 8000ပါ308ကိုမျိုးတူတာဆိုရနော်ကိုမျိုးတူတာဆိုကျော်လေးလှတယ်ကွေတကယ်ပါကိုတို့ကြိုက်ရင်ဝယ်ပါနော်ကျွန်တော်ကကိုတို့တကယ်လို့ဒီထဲမှာပေါ့ဈေးကြီးတယ်ထင်ပြီးမှမကြိုက်ရင်တော့ကျွန်တော်ကိုယ်တိုင်ဆွဲဖို့ရည်ရထားတာပါနော်ဒါကရောင်းပြီးမှပြောတာပါကွေနော်မျိုးတူတာဆိုပေ့ချ်မက်ဆေ့ချာမှာလာဟိုင်းပေးပါ60 60တန်းလေးတကယ်မိုက်တယ်ကွာတတိယမျိုးရှင်းမလဲလဲနော်ကိုမျိုးတူတာဆိုရပါတယ်ကိုထိန်လေးနောက်ကြတယ်ပြကွေကျန်တဲ့အကူတွေနောက်ကြရနော်ကိုမျိုးတူတာဆိုညီမဒါလေးကရရလားမရဘူးတော့တကယ်လေးဘယ်မှာလဲအရရဒါလေးကရရနော်ဘယ်လောက်လဲ3တင်းပဲရရင်ဖြူရောင်းပေးမယ်ဒါလေးကကိုဘယ်လောက်လဲ3ချိုးတရားဆိုစီးပေးမယ်နော်အာကြည့်အောင်ဆက်ကြည့်အောင်ကျောက်ကြိုက်တယ်ကွေဈေးကဲ့ရင်တော့အဆင်ပြေတယ်အဲကျွန်တော်50နီးနီးကက်ကက်ပေးမယ်ကက်ကက်ဘယ်လောက်မှဖြစ်မှာ100လောက်မှာပဲလားဒီ50ကက်ကက်ကွေ50ကက်ကက်ပေးမယ်50ကက်ကက်မရဘူးလေကွေအပွင့်ရဘယ်လောက်လဲကျွန်တော်တို့ငါ105ပွဲ105ပွဲကို55တင်းနဲ့မြောက်စားကြည့်ပါကျွန်တော်55ပေးပါ105ပွဲlitao 3000 တော့ဘယ်လို litao 3000တော့အဲမရရင်ဆွဲဖို့ကွာကြိုက်ရင်တော့တက်ပေးမှာပေါ့မကြိုက်တော့လဲကွာရင်လည်းဖြုတ်ပေါ့စီးမလား55ဟာဟုတ်ကွာမာနာကြီးကနှကမ်းမွေးနေဆိုတော့ဖဲ့လေးရောင်းပြအောင်လို့လုပ်ပါညီကိုတွေပဲအလုပ်ဖြစ်အောင်ဘာလို့စီးမလဲတချို့ကျွန်တော်တို့ကဟောဟုတ်ကဲ့ဟောလားဟုတ်ပြီဟုတ်ပြီလာရောက်ပါဝင်နော်ဒီကြောင်တကယ်လို့တဲ့လဲနောက်ကြောက်ပေါ့ဒီကြောင်မတဲ့လဲလာရောက်မေးကိုနော်ကထေပါပဲရောက်ဟုတ်ကဲ့ဒါအကွာကွဲစားမဟုတ်ကိုယ်တိုင်ဆိုတော့မိတ်ခွဲတဲ့အနေနဲ့50 50ဒါမဟုတ်တော့ကွေကျွန်တော်55နဲ့50တက်ဖို့မလို့ဒါအကုန်မလို့ခဲလို့မိတ်ဖြစ်အောင်တော့50မရအောင်နော်ဟုတ်ကဲ့ကျေးဇူးပါဟုတ်လားဟောဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပေးရမရိုင်းပါဘူးကွေနော်အနက်ကမှ55ဖြီးထားတယ်တဲ့ကွေဘယ်က55ကိုပွဲစားကိုက်ပေးရမှာနော်ဟုတ်တယ်ဟုတ်တယ်ဘုရားကပွဲစားကမပါဘူးဒါလေးဘလောက်လဲ20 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 20
တကယ်ပြောကိုတို့ရှင်မထဲမှာမှဒါကိုတော့ဘယ်တော့မှကိုချင်းချင်းဈေးမနေဘူးနော်အတူတော့အာကြီးရတယ်မရဈေးနေတာကြားတယ်ကျွန်တော်မဟုတ်ရင်ပြောပါကွယ်ဈေးပေးပါလားโอเคစီးလိုက်စီးလိုက်ဟုတ်တယ်ဟုတ်တယ်ကိုကျွန်တော်လည်းအတူတော့ကိုကိုလေပြောကိုနဲ့ကျွန်တော်ဖြစ်တဲ့မိကဒိဋ္ဌမကတန်ဖို့ရှိရယ်နော်အတူတော့တပိုင်ရှင်ကိုတိုင်လာတိုက်တာဆိုတော့လေနော်50စီးမယ်ညီမအပွင့်လေးဆက်လာဟမ်3ခုလုံးရရယ်နော်3တင်းရမယ်ငါသိရမယ်အသိ8000လေးရမယ်ဒါလေးလားစီးမလားစီးမနော်ဒါလေးစီးမယ်ညီမကိုတော့ဘူးလေးကျတော့လေးခုနမင်းကမရှိလို့ငါကြီးစီးလိုက်ပါဦးခုကကြောက်နေသားကြီးပဲတော့ဟုတ်ကြောက်နေတော့ကိုတာမီဦးနော်ဟုတ်ကဲ့ဒါလေးဘယ်လိုလဲကျတော့ပါဘူးဟလာလေညီအဲ့ပါလေကိုညီညီ9000ကိုညီညီ9000နှစ်တယောက်နှစ်တိတ်အောင်ရလာဘူးနှစ်တိတ်အောင်ကောင်းကောင်းပေးမယ်ကတ်မှရမှာနှစ်တိတ်အောင်ငါကြီးကိုညီလုံးပေးကြည့်လိုက်ပို့တတိတ်နဲ့တော့တတိတ်နဲ့တော့ကိုတောင်းတောင်းပေးရတယ်မယ်တတိတ်နဲ့အနာပါလို့လေညီလေးကအနာတော့ပါဟုတ်တယ်ကိုတောင်းတတိတ်နဲ့တော့လို့ပါငါကြီးကစနစ်တော်ရအောင်ရေးဘူး58ဆိုင်ပါတော့5814ပါ14ဒုတိယ14ရှိတယ်သူကဒါကိုခေါင်းမရှိုးပဲနဲ့တောင်းမရှိုးပဲနဲ့ပေါ့နော်လေးတော့လေးလောက်ထားတာလှပါရဲ့နော်လက်ရလေးလဲတတိယနှစ်တော့စီးပါကိုကြိုက်ရလဲငါကြီးညီကိုတွေပဲထပ်ပြီးတော့ပါနော်တင်းမလို့စီးပြပတ်စံကြီးပေါ်လိုက်လဲငါကြီးအောင်းနေတော့တယ်ခါလေးတတိယနှစ်တော့ဘုကူလေးနဲ့ညီလေးလည်းထပ်ပြီးပါလားရှေ့ရခါလေးကဘယ်လောက်တောင်းမိုင်းလဲအဲ့တော့ဘယ်သိလောက်ကိုမေးလို့မလဲတောင်းမိုင်းငါတောင်းအောင်ငါကြီးအားတော့နှစ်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 ပေါင်းမရဘူးအဲသုံးပေါင်းတော့နှစ်တော့နှစ်တော့မရလို့ပဲပပလေးလေးငါရင်နှစ်တောင်းခွဲနှစ်တောင်းခွဲသုံးပေါင်းပေးတယ်ဘုရားလည်းရတယ်နော်သုံးတော့မြစီမလားသုံးတော့စီမလားသုံးတော့ဟောကြည့်ပြန်ပါညီနော်ဒါလေးတိတိမမိုင်းလားငါညီလားတိတိမမိုင်းလားအဲ့ရင်ကဒါမြလားဟုတ်ဟုတ်တယ်ကျွန်တော်ကျွန်တော်ကျွန်တော်ဆရာဘယ်လိုလဲငါကြီးအဲ့ပေါ်လေးကိုရဟိုလေအတလေးတက်တက်ပြောလေအကြီးလေးဟောတရားတုံးခုလားဟုတ်အဲ့ပေါ်တော့သတိနှုတ်လို့မေးမယ်ဆိုတတိယအောင်တုံးခုတတိယအောင်ဟမ်ဘယ်လိုပြီးကြလို့တုံးခုတတိယအောင်6000ဘယ်လောက်မှလဲဘယ်ကျသတိနှုတ်လို့မေးကြည့်ပါဆို6000 6000ပစ္စည်းလေးတွေဒါလေးပစ္စည်းလေးပဲကလေးဘိုးရဲ့နော်ဝေးဒါလေးကဘူးလေး9000စီးငါကြီးက9000နော်ဟုတ်ကဲ့ဟုတ်ကဲ့9000ဒါလေးက3000ဒါလေးက9000ဒါလေးကဘလောက်တောင်းမလဲညီလေးဝေးအဲ့ကောင်တသိန်း9000ပေးတာခွေးဟုတ်ပါပဲဟုတ်ကဲ့ဟုတ်ကဲ့ဒါလေးကဘယ်လိုလဲဘလောက်လဲခွေးနှစ်တယောက်6000 6000 6000ခုနဟာဆိုရင်ပို့ပေးထားရတာကရောရင်ရောတယ်လို့ပေးမယ်စိတ်ချကိုယ်စီးမယ်ညီမ6000ဟုတ်ကဲ့ဝေးလဲတာဒါလေးဘယ်လောက်လဲ25တင်းပြောတယ်2တင်းရောက်ဟောအနားလေးပါလို့ငါကြီးကရရရဲ့လို့ဟဲ့ကျေးဇူးပါကြီးပေးပြီပါတော်ပြီနောက်ကြောက်ကြည့်မယ်အနားလေးကျန်တော့ဟိုကအာယုံကျသွားတယ်ဒါလေးဘယ်လိုလဲဗျဘာလို့လဲညီမ350ပြောတယ်နော်350ပြောတယ်73ဆိုင်ကအကောင်းလာမှာပါတော့လားဟောဒီနေ့73ဆိုင်ကောင်းလာလို့ရှင်ဒါဒီမှာဥကျော်တူတာတော့ပါလို့မှားတာတော့ဒီလိုကဘယ်မှစတာမေးပေးပါ50ယောက်ကြိုက်တယ်50ယောက်50အောက်ဘယ်လိုကောင်းလာတော့ဥကျော်ရာရတာဒီလို50မနီးဦးတော့ညီမရေဟုတ်ဆန်ငါးလောက်ကြိုက်တာဘယ်လောက်မှဖြစ်မှာလဲ30ထွက်ထားတယ်ကျွန်တော်ဆန်ငါးလောက်ကြိုက်တာနော်ကွမ်းနာတာလိုက်တော့ဗျာโอเคကျေးဇူးပါအတန်ရာလေးလိုက်ကြည့်ပါဘာလေးဘယ်လောက်လဲညီမ30ပြောတယ်50ယောက်ရာတကောင်းတကောင်းပြောတယ်မှာငါတကောင်း50ယောက်နင်းနီးပြောညီမရေလောက်ပါကြောက်ကချဲတယ်လေညီမဟမ်ကာလာလေးလားကာလာလေးပဲလေညီမလှုပ်ပါတကောင်းတကောင်း5တန်းရောက်မဝေးမှာပြပြအောင်ခါရရ
တကောတတိုင်းခွဲကြိုက်တယ်ဒီဟုတ်လားဘာလို့မဖြစ်ပါလဲတုံးကုန်ငါတိတ်ရှိမလားငါတိတ်ခွဲငါတိတ်ခွဲဘာလို့သူရှိမလဲဘုံတော့မနေဘူးဘာကွာတော့တော့ညီမတကောတုံးတုံးတုံးရကိုသိကွာကငါတိတ်အောင်ပေးနေပြီညီမလိုချင်တာကိုသိတော့ထောက်ရတော့မကွာတော့စီဒါလေးရောင်းအောင်ဗျာဒါလေးရောင်းအောင်ငါသိနေရထားပါတယ်ကိုငါသိနေရထားတယ်အလုံးမအပွင့်လျှောက်ပဲပါတယ်ပေါ့နော်ဒီရေကတော့တဝဲတဝဲရကျွန်တော်တို့ကအဲ8000တသိန်းဝင်ရတဲ့ရေပါပဲနော်ဒီဟာလေးကတော့ခေါင်းဟာလေးတော့တေးပါတယ်ဒီအောက်ကဟာလေးနဲ့တော့လှပါတယ်နော်အရေးအခဲလေးတွေပါနော်ဒါလေးကြိုက်တဲ့ယူမယ်ငါသိ2000ပါဗျာငါသိ2000ဘူရောပါမယ်နော်ငါတိတ်2000မှာအပွဲတော့မြစ်ဆန်ခေါင်းအပွဲပါပဲအရေးလာတာဗျာတူက6တားကြောက်စီအရေးလာတာပါနော်ငါတိတ်200052ပါအာလုံးအပွဲရေ6ပွင့်ပါပါလေဗျာကိုအောင်ကောင်းရတယ်ကိုအောင်ကောင်းရပါတယ်ဗမာလူကိုအောင်ပါဒါလေးကအဘယ်တော့ဟိုဒါလေးရဆိုပြဒါလေးရဆိုပြပစ္စည်းကပါမလား3သိန်းဒါလေးက3သိန်းပါထက်ထက်ကတော့ဝယ်ကြတာလားငါးတော့နေပြီငါးတော့နေကုန်တာတော့ဝယ်ကြကဲပါဟဲ့ဘိုးဆိုရင်ယူဆိုင်ညီမတို့အကိုကတကယ်လောက်တာအိမ်မှာလည်းရှိတယ်ဖုန်းနံပါတ်တွေမလေးကမမခုမနေ့ကမှလည်းကိုကြီးတယ်ဆင်းညင်းနေကြပြီကဲကြက်ပြီးရပါတယ်ဒါလေးက3သိန်းနဲ့ရထားတယ်တပွင့်ကို5000တောင်းကြမယ်ဒါလေးကြိုက်တယ်ယူမယ်3သိန်း1000ကွယ်ဘူးလည်းပါပြီးသားပါမိချစ်ဆန်ကောင်းပါပဲနော်၆ကတော့ဈေးကြီးပါအွေဈေးကြီးပါ3.5ပါဈေးကြီးအရေးအသားကောင်းပါတယ်ကွယ်3.5တပွင့်နဲ့ကျွန်တော်တို့ကအပွင့်လွတ်တော်မှာ5600ကောင်းကောင်းဝင်လို့ရတဲ့အပွင့်တွေပါနော်ဒီလက်ရှိဈေးကွက်နဲ့ကျွန်တော်တို့ရချင်းဖြစ်ပါတယ်ဗျာနော်3.5ပါဗျ။ကိုမြမင်းကိုရတယ်။ကိုမြမင်းကိုရပါတယ်။ဒါလေးရ။ဒါလေးရ။ဒါလေးရတာနော်။ဟိုကလေးအရင်နှစ်လောက်ရှိရနှစ်လောက်လုံးရောင်းမှယူတလောတည်းရောင်းရမယူနဲ့။ဟိုခုနလေးဘလောက်လဲ30လားဘလောက်လဲရှိလေးရ။ဟဲ့။ဟဲ့အလားအလားလေးရောင်းမှယူ။ဒါလေးဘလောက်လဲ ဒါလေးကပဲတိတော့လေနော်မြေပဲတိမြေပဲဆန်ပါလားအဲမြေပဲဆန်တော့ဒီမှာအကွက်တောင်ပါလေဝင်နော်လက်ရတော့မြောက်တယ်ဗျာလက်ရလေးလှတယ်လက်ရတော့လှပါမြေပဲစီကမညူဖြစ်နေညီမမိုက်ပါလေနော်နည်းနည်းနုသေးတယ်ငါညီကဒါလေးကဒါလေးလဲတောင်းလားစာမဏိလားတောင်းနော်ဒါလေးဘလောက်လဲနေရော30 30 5 page message 5 page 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 5 啊大爷把那个嘞你那个那个呢大爷吐吐一下接着大爷带带着我们家了大爷不闹嘞必须嘞你有啊等一下等一会那哭嘞那哭那哭的等一会好了吗嘞တတိယဝက်ထတာ3500တော့ပါငါကြီးနှစ်ခု3500ပေးကြည့်ပါအဲ့ဒါဆိုမေးပါလေ3500ပေးလို့ရတယ်3500လေနှစ်သိန်းနဲ့ကွာနေမကွာတော့စညီမ35003500ချမ်းမင်းကတော့တတိယ6000စီလိုက်တော့ငါကြီးနော်တတိယ6000စီဒါလေးဘလောက်လဲ5တန်းရဝေးပါ5တန်းရဝေးပါညီမကြီးတောင်းကြည့်ပါညီရနော်ဒါလေးဘလောက်လဲတောင်းကြည့်ပါတတိယကက်
ဘလာမဖြစ်ပါလဲဟုတ်ကဲ့လာမှာပေါ့ဟာညီမလေးကလေးအကိုတဲ့လက်ကြီးမကဲ့ဘူးဟောဒါလေးအတုံးကုန်းလားတုံးကုန်းဘယ်လောက်လဲ30လောက်ပဲဒါလေးနဲ့ဟာတယောက်ပညာ5လေးနဲ့ပညာ5လေးတုံးတဲ့36တုံးတဲ့ဒီတော့ဒီနေ့ဉာဏ်ဆုံးပြောတာတုံးတဲ့ဘာကြိုင်တော့ကြီးအိမ်များရတော့ညီမမစီးအိမ်များရောတုံးတဲ့ပစ္စည်းကောင်းယူခဲ့တဲ့မယ်ညီမပစ္စည်းကောင်းယူခဲ့လေနော်သုံးသိန်းခွဲပါလို့ကိုညီမရဲ့ဆိုတော့ရှင်းမယ်နော်သုံးသိန်းခွဲသုံးသိန်းခွဲလက်ခတ်တာပါကွယ်လက်ခတ်တာပါနော်ကြောင်လေးတာလေးကဘယ်လိုလဲတာလေးဘယ်လိုလဲဟာညီငကားအရေးတဲ့နော်ကျွန်တော်ခေါင်းမမအရေးတင်ထားတယ်ပေါ့တစ်ဆယ်ယောက်ကျောက်သားလျှော့တယ်ဟာညီတစ်ဆယ်ယောက်ကောင်းကောင်းပေးမယ်တစ်ဆယ်မလောက်ဘူးတစ်ဆယ်အောက်တိမ်းမိုင်းကျောက်သားရော့လို့လေကျောက်သားမရော့ရင်တော့ကျောက်သားမရော့ရင်လက်ရကောင်းတယ်သုံးတဲ့သုံးတဲ့အရေးလေးပါလို့အရေးမပိုင်တော့တသိန်းပဲကညဒီလက်ရနဲ့ဒီအသားနဲ့ပြောတာသုံးတဲ့အရေးကိုနှစ်သိန်းပေးလိုက်တာတော့ပါကညသူကောဟောသူကောတသိန်းကျော်တယ်အဲ့ဒါ9000ထပ်ထည့်မယ်ကွာ3တိန်းပဲရှင်းအောင်နော်ငါ3တိန်းပဲဒါလေးလားဘယ်တော့တောင်းမိုင်းလဲဘယ်တော့တောင်းမိုင်းလဲ9000လို့မေးမိမယ်ကွာ9000ဟမ်9000